အားလုံးပဲမင်္ဂလာပါဆွေတော်ချန်နယ်ကနေပြန်လည်ကြိုဆိုပါတယ်ဒီတစ်ပတ်မှာတော့ပန်းတကူတင်ကန်းပြစ်ပွဲဓလေ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ပန်းတကူတင်ကန်းပြစ်သောဓလေ့ပွဲကိုတစားမုန်းလ၌ကျင်းပလေရှိကြသည်အထက်မြမပြည်မြို့ရွာအနှံပြားတွင်ထိုဓလေ့ကိုယခုထက်တိုင်ဆက်လက်ကျင်းပလျက်ရှိသည်ထိုပန်းတကူပြစ်သောဓလေ့သည်အခြားပွဲကြီးများကဲ့သို့ထင်ထင်ရှားရှားပြုလုပ်ရသောပွဲမျိုးမဟုတ်လူအများကွယ်ရာတွင်ဖြစ်စေညံ့မှောင်ကျိန်တွင်ဖြစ်စေတင်ကန်းစသည့်တန်ခအသုံးဆောင်ပစ္စည်းများကိုတိတ်တဆိတ်ဆွံ့၍လှူဒန်းရသောပွဲဖြစ်သည်ပန်းတကူပြပွဲသည်ဗုဒ္ဓဘာသာ၏ဒုတင်အကျင့်73ပါးတွင်တပါးပါဝင်ဖြစ်သောပန်းတကူဒုတင်ကိုအကြောင်းပြု၍ဖြစ်ပေါ်လာသောပွဲတော်ဖြစ်သည်ပန်းတကူဒုတင်အကျင့်ဆိုသည်မှာလူဒါယကာတို့ဓာတ်ရိုက်လှူဒန်းသည့်တင်ကန်းကိုပယ်၍အမှိုက်ပုံးတုတ်တန်းစသည့်တို့၌လူတို့ဆွန့်ပစ်အပ်သောအဝတ်များကိုကောက်ယူစုဆောင်ပြီးချုပ်ဆက်ထားသောတင်ကန်းကိုသာဝတ်ယုံသောအကျင့်ဖြစ်သည်ပန်တကူသည်ပန်တုကူလဟုသောပါဠိပုဒ်မှဆန်းသက်၍မြမမှုပြုထားသောစကားဖြစ်သည်မူရင်းအိဗ္ဗံမှာမြေမှုဖုံမှုများအပေါ်၌မြေကန်းတပွဲမြင့်တက်နေသောအဝတ်ပိုင်းဟူ၍ဖြစ်ပါသည်စင်ပွားအထိပ္ပယ်အဖျင်တစုံတစ်ခုသောပန်းရှင်မဲ့ပစ္စည်းကိုဖြစ်စေမိမိလုံးလပယောကမပါဘဲအလိုအလျောက်ဖြစ်ပေါ်လာသောအမဲသာငါစသည့်ပစ္စည်းတို့ကိုဖြစ်စေပန်းတကူဟုခေါ်ကြသည်အချုပ်အဖျင်ပန်းတကူတင်ကန်းဆိုသည်မှာအမှိုက်ပုံးတုတ်တန်စသည့်တို့၌ဆွံ့မြထားသောမြေမှုန့်ဖုံမှုန့်ပမာဆက်ဆုပ်ရွှေချောင်းဘွယ်ကောင်းသောအဝတ်ပိုင်းများကိုကောက်ယူလျှော့ဖို့ပြီးဖာထေးချုပ်ထားသောတင်ကန်းကိုပန်းတကူတင်ကန်းဟုခေါ်ပါသည်ပန်းတကူတင်ကန်းကိုသာဝိယုံဆင်မြန်းရသောယဟန်ကိုပန်းတကူဒုတင်ဆောင်ယဟန်ဟုခေါ်သည်ဖျားရှင်သည်တိလာတရားများပုံမဆင်ကျဲတန့်ရှင်းရေးအတွက်ကျင့်စဉ်ဓမ္မများအဖြစ်ဒုတင်73ပါးကိုခွင့်ပြုခဲ့ပါသည်ဒုတင်ဆိုသည်မှာတင်ကန်းအားဖြင့်လောဘမောဟစသောကိလေသာတရားကိုခါထုတ်ဖျက်ဆီးတတ်သောဒုဒတရားများကိုစောက်တည်ခြင်းစေတနာပင်ဖြစ်ပါသည်ဒုတင်စောက်တည်သောပုဂ္ဂိုလ်ဤတဏ္ဏမှာစေတနာအားကျေးဇူးများသောအလိုနည်းခြင်းရောင်ရဲလွယ်ခြင်းကိလေသာခေါင်းပေါင်းအောင်လှုပ်ခြင်းဒုတင်အကျိုးကျေးဇူးတို့ကိုတည်ခြင်းဟုသောဒုတင်တရားများဖြစ်ပေါ်လာပေသည်ဖျားရှင်လက်ထက်ကယဟန်တန်ဃာများသည်ဒုတင်တရားများကိုတတ်နိုင်သမျှကျင့်သုံးစောက်တည်ကြသည်ဖျားရှင်ဝါတော်20ရာသီအချိန်အထိဖျားရှင်နှင့်တကွတပည့်တော်ကတန်ဃာတို့သည်ပန်းတကူတင်ကန်းကိုသာဝတ်ယုံကြသည်ဟုဆိုပါသည်ပန်းတကူတင်ကန်း၏ဂုံဤပန်းတကူတင်ကန်းသည်တာယာတမောပွေတဏှာကိုဖြစ်စေတတ်သောသင်္ကန်းမျိုးမဟုတ်တုတ်တန်အမှိုက်ပုံမှကောက်ယူရရှိသောသင်္ကန်းဖြစ်၍တန်ဖိုးမဲ့သည်မတ်မောပွေမရှိတခိုးလူဆိုးတို့လူရရန်လဲစိုးရင်စရာမလိုသောသင်္ကန်းဖြစ်သည်ယင်းသင်္ကန်းကိုဝိယုံသောယဟန်သည်သင်္ကန်းအတွက်ဆောင်းလျှောက်ထိန်းသိမ်းရန်တာဝန်စိုးရင်ကြောင်းကြမှုတာဝန်ကင်းသည်သူတပါးကိုမိခိုနေရသောဆင်းရဲဒုက္ခမှကင်းသည်ပန်းတကူတင်ကန်းဖြစ်ပေါ်လာရာဌာနကိုအကြောင်းပြု၍တင်ကန်း23မျိုးကိုတွေ့ရပါသည်1တုတ်တံမှရာတော်အဝတ်2ဈေး၌ကြရတော်အဝတ်3ကောင်းမှုပြုလုပ်သူတို့လမ်း၌စွန့်ပစ်တော်အဝတ်4အမှိုက်၌စွန့်ပစ်တော်အဝတ်5ကိုဝန်ဆောင်မျိုးတည်းများတားဖွာတော်အခါအညစ်အကြေးများတုတ်ပြ၍စွန့်ပစ်တော်အဝတ်6ဖုံမန္တရားတတ်သူတို့ကဥကောင်းနှင့်တကွရေချိုးစေပြီးကြက်တည်းမရှိသောပစိုးဟု၍စွန့်ပြစ်သောအဝတ်ခွန်ရေချိုးစိတ်၌စွန့်ပြစ်သောအဝတ်ရှစ်တုတ်တန်အသွားအပြန်ဝတ်၍ရေချိုးပြီးနောက်အမင်္ဂလာဟုစွန့်ပြစ်သောအဝတ်ကိုမီးလောင်ပေါက်ရှိ၍စွန့်ပြစ်ထားသောအဝတ်တစ်ဆယ်ချားကရရှိ၍စွန့်ပြစ်ထားသောအဝတ်ဆက်တည်းကြောက်ကရရှိ၍ဆွံ့မြထားသောအဝဲ12အနာပြတ်သောအဝဲ13အစာပြတ်သောအဝဲ14တင်မောစိတ်နှင့်စိတ်မြေပြေတွင်စိုက်ထူသောအလံ
Sanga, Tambo, Jibbe, Yena, Badado, away. Sachao, Yahano, Sumbido, away Dengan. Sakon, men, Payday Kanyadrin, Sumbido, away. Sashi, Nawaya, Chi, Sumbido, away. Sako, eh, Begu Dengan. Nase, Lanki, Nai, Jajan, Yedo, away. Nasadi, Leda, Yue, away do, Lumbalado, away. Nasadne, Nadu, Ludano, away. Nasado, Tamoria Lamboya, Gombo Night, Dinido away. Bandagusan Yahando D. E. Nasato Mudo of Widow Dwin, Yaya Wu Bango, Gao Yu Shofu B. Chosa William Yadi. Bandagubi Weddy, E. Gabama, Bianye Dreddo, Lady Chene, Gabata Day Attack, Bueno Mugedo, Bora Na, Gorma Paya Letter Night. Payashin E. the Bedawa Gaji to Papiado. Shema Gadabati, Gatain K. Adrin, Bandagudanga, Asha Taya Adrin, the Jamin D. Yue, the Jaminga, Bandagu Biketi, To Wiggo, Matega, Gayu Gabi, Dengan Choketi, Yaku, Gorma Piachin Letter Adrin, Ashen Nuroda, Matedi, Bandagudanga, Asha Taya Adrin, Mate Mia E, Zanihon Piket Budo, Sali Ni Nadamiga, Mate Mia Adwe, Alaya sat down down, and then lay down she. Nebbeso, don't he go. Mate doya lanky, a my bone night. Bandagu be a caddy. Mate di, to wiggle you be, then I choke caddy. To then I choke weddo, Piacian go die, dry out, chimian caddy. Nema be dren, boda dadana, shall la roche ma sa ye. Bandagu wego, bureau caddy who, so ya pa me. ตะกระเรงายาชอบเสร็จตรงกูเยโทท่าတော့တင်ကြီးညောင်အောင်ကြောက်စာနိုင်ပူရှာလီပီဤပုတ်လီပီဤကတိနိပင်တကူလီပီဤဟုရေထိုးထားရာပကံခက်တွင်ပန်းတကူပွဲစတင်ပေါ်ပေါက်လာပြီဟုဆိုရပါမည်ပကံခက်တွင်ပန်းတကူဆောင်ရှင်မထေအကြောင်းအထုပ်ပတိတီမှန်တမ်းရာစွာ၌ မတန်းတင်ထားသည့်ကိုထောက်ဆွေပကံခက်ကပင်စခဲ့သည်ဟုဆိုရပါမည်မြန်မာနိုင်ငံတွင်ပန်းတကူပြပြန်ပွားထွန်းကားလာသောအချိန်တွင်မြန်မာလူမျိုးတို့သည်တင်ကန်းထွေးဆောင်နှစ်ထပ်တင်ကန်းဧကတိတင်းပိုင်စသည့်ဖြင့်မိမိတို့တန်းနိုင်သည့်ဖြင့်စွန့်ပြလှူဒန်းကြလေရှိသည်ကုလိုရှင်တို့သည်ကြောင်းတိုက်အတွင်တန်ဃာတော်များတွားလာလေရှိသောသိမ့်ဖျားကြောင်း ကူဒီကျောင်းဝင်းဝစသည့်နေရာတို့၌ညံ့ချင်းတိတ်တဆိတ်တွားရောက်ဆွံ့ပြကြလေရှိသည်ထိုဆွံ့ပြထားသောတင်ငန်းကိုပထမဆုံးတွေ့ရှိသောတန်ခါကပန်းတကူဖြစ်ကောက်ယူတော်မူသည်နောက်ပိုင်းတွင်တင်ငန်းနာမကထီဖနန့်တပိတ်တစ်တာကော်စောအေယခင်မြန်တတုတ်ဘဝစသည့်တန်ခါသုံးဆောင်တို့ကိုပါပန်းတကူလှူဒန်းလာကြလေသည် ယခုခေတ်တွင်ပန်းတကူဆောင်တန်ကလည်းရှားပါးသွားရွေပန်းတကူပြတော်တလေလည်းတိန်ကောသွားတဲ့အောင်ရှိတော်လေအချို့ဒေသမြို့ရွာများအတွင်ထိုတလေကိုမပြောက်ဖဲဆက်လက်ကျင့်သုံးပြီးပန်းတကူလူပွဲကိုဆက်လက်ကျင်းပလျက်ရှိနေပါသေးသည်ဤစာစုမှာစာရေးဆရာမဟာတတ္တမဇောတိကတ္တစာတက္ကရိုရှင်သီရိဓမ္မစီယပီအေးရေးသားသည့် ဗုဒ္ဓယဉ်ကျေးမှုလားမြမတလေတာရင်နာရီထုံးစံများစာအုပ်မှာထုံးနှုတ်တင်ပြခြင်းဖြစ်ပါသည်။စာရေးဆရာမဟာတတ္တမဇောတိကတ္တစာတက္ကရိုရှင်သီဓမ္မစီယပီအေးအာယိုဒီလေးမြတ်စွာရှင်ခိုးပူဇော်ဥခိုက်ပါသည်။အဆုံးအထိနားဆင်ပေးသူတယောက်ချင်းကိုအထူးပင်ကျေးဇူးတင်ရှိပါသည်။